မင်္ဂလာပါကျွန်တော်တို့ဒီခါမှာအခန်း3ဖြစ်တဲ့ The Making of the Earth ကဘာကြီးဖြစ်ပေါ်လာပုံပေါ့အဲ့ဒီအကြောင်းကြည့်အောင်စာတောင်းလေးအရင်ဖတ်မယ်နော် You know that the earth goes round the sun and the moon goes round the earth You know ဆိုတာတမိတိပါတယ်ပေါ့ဒီစာကနေရူးကနေပြီးတော့သူ့ရဲ့တမိအိန္ဒိယစီကိုရေးတဲ့စာဖြစ်တဲ့အတွက်ကြောင့်မလို့သူ့တမိလေးကိုသူပြောပြနေရပေါ့You know ဆိုတာတမိတိပါတယ်ဘယ်အချက်ကိုသိတယ်လဲဆိုတော့အချက်နှစ်ချက်ပြောပြထားတယ် that the earth goes round the sun ကဘာကြီးကနေကိုလှည့်ပတ်နေတယ် and the moon goes round the earth လာကနေပြီးတော့ကဘာကြီးကိုလှည့်ပတ်နေရဆိုတာကိုသမီးသိပါတယ် You know also perhaps that there are several other bodies which like the earth go round the sun You know also perhaps ဆိုတာသမီးသိရင်လည်းသိအောင်မယ်ဘယ်အချက်ကိုသိအောင်မလဲဆိုတော့ that there are several other bodiesတခြားအရာဝတ္ထုကြီးပေါ့နော်တခြားအရာဝတ္ထုကြီးအများကြီးရှိသေးတယ်ဟုတ်ပြီဘလို့ bodies တွေလဲဆိုရင် which နဲ့ပြန်ညွှန်းရမယ် which like the earth go round the sun ကဘာလိုမျိုးနေကိုလှည့်ပတ်နေတဲ့တခြားအရာဝတ္ထုတွေရှိတယ်ဆိုတာကိုလည်းပဲသမီးသိရင်သိအောင်မယ်တဲ့ All these including our earth are called planets of the sun All these ဆိုတာဒါတွေအားလုံးခုနကပြောတဲ့ bodies တွေအားလုံးပေါ့ including our earthတို့ရဲ့ကဘာအပါအဝင်ဒီဥစ္စာတွေအားလုံးကို are called planets of the sun နေရဲ့ဂျူရီလို့ခေါ်ပါတယ် The moon is called a satellite of the earth because it hangs on to it It's called your passive voice နဲ့သုံးထားတယ်ခေါ်တယ်ပေါ့ The moon is called လောက်ကိုခေါ်ပါတယ် a satellite of the earth ကဘာကြီးရဲ့အရန်ဂျူလို့ခေါ်ပါတယ်ဘာလို့အဲ့လိုခေါ်ရတယ်လဲဆိုရင် because it hangs on to itဒီနေရာမှာ it နှစ်ခုပါပါတယ်ဒီအရှိက it က the moon ကိုဆိုလိုတယ်အနောက်က it က the earth ကိုဆိုလိုတယ်အဲ့တော့လာကဘာကြီးပေါ်မှာတည်မီပြီးတော့နေရတာဖြစ်တဲ့အတွက်ကြောင့်မလို့လာကိုကဘာကြီးရဲ့အရန်ဂျိုလို့ခေါ်ပါတယ် The other planets have also got their satellites The other planets တခြားဂျိုတွေမှာပေါ့ have also got their satellites သူတို့ရဲ့အရန်ဂျိုတွေရှိပါတယ်အဲ့တော့ have လို့ပြောလို့ရတယ် have got လို့ပြောလို့ရတယ်မြန်မာလိုကတော့ရှိတယ်ကြီးပဲပေါ့အဲ့တော့တခြားဂျူတွေမှာလည်းပဲသူတို့ရဲ့အရင်ဂျူတွေရှိပါတယ် The sun and the planets which they are satellites form a happy family အဲ့တော့သူကနှစ်ခုပြောထားတယ်ပထမတစ်ခုက the sun နေ and the planets ဂျူတွေဟုတ်ပြီနော်အဲ့တော့ဒီဂျူတွေကိုတစ်ခါပြန်ပြီးတော့ညွှန်းထားတယ်ဘယ်လိုရှိတဲ့ဂျူတွေလဲဆိုတော့ which they are satellites ဆိုတော့သူတို့ရဲ့အရင်ဂျူတွေရှိနေတဲ့ဂျူတွေပေါ့ဟုတ်ပြီနော်အဓိကပြောချင်တာနှစ်ခုပဲThe sun and the planets with their satellites အဲ့တော့နေရဲ့ရန်ဂျူတွေရှိတဲ့ဂျူတွေရဲ့ဒီနှစ်မျိုးက form a happy family ပျော်ရွှင်တဲ့မိသားစုကိုဖွဲ့စည်းပြီးတော့ရှိနေရပြီအဲ့ဒါသမီးစီကိုရေးတာကလေးစီကိုရေးတာဖြစ်တဲ့ကြောင့်မလို့ကလေးနားလေးနိုင်တဲ့အတုံးလုံးလေးနဲ့ပြောထားတာတွေ့မှာပေါ့ဟုတ်ပြီအဲ့လိုပျော်ရွှင်စရာကောင်းတဲ့မိသားစုကြီးနေအပါအဝင်ဒီဂျူကြီးတွေအရန်ဂျူတွေဒါတွေပါဝင်တဲ့မိသားစုကြီးကိုဘာလို့ခေါ်တယ်လဲဆိုတော့ this is called the solar system The solar system ဆိုတာနေစကြဝဠာအဖွဲ့အစည်းပေါ့ This is called the solar system ဆိုတာဒါကိုနေစကြဝဠာအဖွဲ့အစည်းလို့ခေါ်ပါတယ် Solar means belonging to the sun and the sun being the father of all the planets the whole group is called the solar system အဲ့တော့ solar ဆိုတာက means ဆိုလိုပါတယ် belonging to the sun နေနဲ့သက်ဆိုင်တာပေါ့နေမှာပါဝင်တာပေါ့เนาะအဲ့တော့နေနဲ့ဆိုင်တော့လို့အဓိပ္ပာယ်ရပါတယ်And the sun being the father of all the planets နေမင်းကြီးကဒီ the sun ကနော် being the father of all the planets ဂျိုတွေအားလုံးရဲ့ဖခင်ကြီးဖြစ်တဲ့အတွက်ကြောင့်မလို့တဲ့ The whole group is called the solar system The whole group ဆိုရင်ဒီအုပ်စုတစ်စုလုံးကိုပေါ့နေအပါဝင်တခြားဂျိုကြီးတွေပါတဲ့အုပ်စုတစ်စုလုံးကို is called the solar system နေစကြဝဠာအဖွဲ့ဒီနေစနစ်ပေါ့နော်ဒီလိုမျိုးခေါ်ပါတယ် solar system လို့ခေါ်ပါတယ်နေအဖွဲ့အစည်းလို့ခေါ်ပါတယ် At night you see thousands of stars in the sky At night ညဘက်မှာ you see thousands of stars in the sky thousands of stars ဆိုတာကျဲထောင်ပေါင်းများစွာလို့အဓိပ္ပာယ်ရအဲ့တော့တမီးကကောင်းကင်မှာကျဲထောင်ပေါင်းများစွာကိုတွေ့ရပါလိမ့်မယ် Only a few of these are the planets and these are really not called stars at all Only ဆိုတာဒါလည်းပေါ့Only a few of these and 8 ထဲကအနည်းငယ်ကဒါလျင် are the planets
ဂျိုတွေဖြစ်ပါတယ် and these are really not called stars at all တကယ်တော့ပေါ့နော်အဲ့ဒါတွေကိုကျဲလို့လုံးဝမခေါ်ပါဘူးအဲ့တော့ကျဲတွေဂျိုတွေရှိတယ်ညဘက်ကြည့်လိုက်တဲ့အခါမှာကောင်းကင်မှာလင်းနေတဲ့ဥစ္စာတွေအကုန်လုံးကိုကိုရီးယားတော့ကျဲလို့သိကြတာပေါ့ဒါပေမဲ့အဲ့အထက်မှာအနည်းငယ်ကဒါလျင်ဒါဂျိုတွေဖြစ်ပါတယ်နော်တကယ်တော့ planet ဖြစ်တဲ့အတွက်ကြောင့်မို့သူ့ကိုကျဲလို့မခေါ်ပါဘူး star လို့မခေါ်ပါဘူးဒါဆိုရင် star နဲ့ planet ကိုခွဲနိုင်သလားအင်္ဂလိပ်လိုကြည့်မယ်ဆိုရင် can you distinguish between a planet and a star distinguish ဆိုတာခွဲခြားလို့အဓိပ္ပာယ်ရပါတယ်အဲ့တော့ can you distinguish between a planet and a star ဂျိုနဲ့ကျဲကိုသမီးခွဲကြည့်နိုင်မလားခွဲခြားနိုင်မလား The planets are really quite tiny like our earth compared to the stars but they look bigger in the sky because they are much nearer to us ဒီတိရတာဝါကြတစ်ချောင်းเนาะပြန်ကြည့်အောင်အော် the planets ဒါဂျိုတွေကိုပြောတာဂျိုတွေအကြောင်းအရင်ပြောမယ်เนาะအဲ့ဒါတွေက are really quite tiny like our earth compared to the stars compared to ဆိုတာနှိုင်းယှဉ်ကြည့်မယ်ဆိုရင်လို့အဓိပ္ပာယ်ရcompared to the stars ဆိုရင်ကျယ်ရီနဲ့နှိုင်းယှဉ်ကြည့်မယ်ဆိုရင်ဒီဂျိုတွေကတို့တွေရဲ့ကဘာလိုမျိုးပဲအတော်လေးသိနေပါတယ်ကဘာကြီးကကိုတိုင်းနေလို့တာကြီးကျယ်လို့ထင်တာတကယ်တော့တိတိလေးပါပဲကျယ်ရီနဲ့နှိုင်းယှဉ်ကြည့်မယ်ဆိုရင်တိတိလေးပါပဲအဲ့တော့တခြားဂျိုတွေကလည်းပဲကဘာလိုမျိုးပေါ့နော်ကျယ်ရီနဲ့နှိုင်းယှဉ်ကြည့်လိုက်မယ်ဆိုရင်အတော်လေးသိနေပါတယ် but they look bigger in the sky look ကတခုခုဖြစ်ပုံပေါ်တယ်ဖြစ်ဟန်ရှိတယ်ဆို look လို့ပြောတယ်look bigger ဆိုကြီးနေတဲ့ပုံစံပေါ်တယ် in the sky ဆိုတာကောင်းကင်မှာပေါ့အဲ့တော့ဒီနေရာမှာ they ဆိုတာက the planet ဆိုလိုပါတယ်ဒီဂျိုတွေကပေါ့နော်ကောင်းကင်မှာကြီးနေတဲ့ပုံစံပေါ်ပါတယ် because they are much nearer to us ဘာလို့လဲဆိုတော့သူကတို့နဲ့အများကြီးပိုနီးလို့ဖြစ်ပါတယ်ဟုတ်ပြီအဲ့တော့ညဘက်မှာကြည့်လိုက်တဲ့အခါမှာကောင်းကင်ကိုကြည့်လိုက်တဲ့အခါမှာကျယ်ရီအကုန်တွေ့လိမ့်မယ်ကျယ်ရီအကုန်လုံးတွေ့လိမ့်မယ်ဒါပေမဲ့အဲ့အထဲကနော်တချို့ကတော့ဂျိုတွေဖြစ်တယ်အများစုကတော့ကျယ်ဖြစ်တယ်ဂျိုနဲ့ကျယ်နဲ့မတူပါဘူးဒီဂျိုဆိုတာကနေကိုဘိုးပြုတ်ပြီးတော့လှက်ပက်နေတဲ့နော်ဒီဥစ္စာတွေအကုန်လုံးကဒါဂျိုတွေပေါ့ကျယ်တဲ့ဥစ္စာတွေကတော့ကျယ်ပေါ့နော်အဲ့အသေးသေးစက်ကြည့်ရမယ် just like the moon which is really quite a baby looks so big because it is quite nearer to us just as the moon ဆိုတာလာလို့ပဲဟုတ်နော်လာဆိုတာဘယ်လိုလဲဆိုတော့ which နဲ့ပြန်ညွှန်းရမယ် which is really quite a baby တကယ်တော့ကလေးတငယ်လေးများတာဖြစ်တဲ့လာလို့ပဲဒီမှာခေါ်မလေးကုတ်ပြီးတော့ which is really quite a baby ဆိုတာကဟောဒီ the moon ကိုပြန်ပြီးတော့ညွှန်းထားတယ်ဘာကိုညွှန်းနေမှသိတဲ့အတွက်ကြောင့်မလို့ define လုပ်เสียမလိုတဲ့အတွက်ကြောင့်မလို့ဒီလိုမျိုး non defining clause သုံးထားတယ်အဲ့အတွက်ကြောင့်မလို့ဒီမှာခေါ်မလေးကုတ်ပြီးထားတာပေါ့အဲ့တော့ကလေးတငယ်များတာဖြစ်တဲ့ဒီလာလို့ပဲလာကပေါ့နော် look so big ဒီတိတ်ပြီးတော့ကြီးနေတဲ့ပုံစံပေါ်တယ် because it is quite nearer to us ဘာလို့ quite near to us ဘာလို့လဲဆိုတော့အဲ့ဒါကဒုနဲ့တော်တော်လေးကိုနီးတဲ့အတွက်ကြောင့်မလို့ဒီကလေးတငယ်များတာဖြစ်တဲ့လာကတော်တော်ကြီးတဲ့ပုံစံပေါ်ပါတယ်ဒါသူသမီးကိုနားလည်အောင်ပြောပြအောင်နော်အဲ့တော့နေမီးကဖခင်ကြီးဆိုရင်ဒီတခြားဥစ္စာတွေကတော့တခြားဂျိုတွေကသူ့ရဲ့သားသမီးကြီးပေါ့ဟောလာဆိုရင်ဒါကလေးရွယ်လောက်ပဲရှိမှာဒါပေမဲ့လှမ်းကြည့်လိုက်တဲ့အခါမှာလာအရင်ကြီးပြီးတော့နော်ဂျယ်ရီဂျိုတွေကတင်းငယ်နေတဲ့ပုံစံပေါ်တယ်ဘာဖြစ်လို့လဲလာကတို့နဲ့တော်ကြီးကိုနီးလို့ဖြစ်ပါတယ်အဲ့တော့ဒီလိုမျိုးနီးရဝေးရနဲ့ခွဲလို့တော့တိတ်အဆင်မပြေဘူးခွဲလို့ရတဲ့နီးချမ်းကိုဆက်ပြောမယ် But the real way to distinguish the stars from the planets is to see if they twinkle or not the real way ဆိုတာနီလန်အစစ်ပေါ့ဘာလို့တဲ့နီလန်အစစ်လဲဆိုတော့ to distinguish the stars from the planets ဂျယ်ရီကိုဂျိုရီနဲ့ခွဲခြားတဲ့နီလန်အစစ်ကတော့အဲ့တော့ဒါ verb ကတော့ is ပြီးထားတယ်ဖြစ်ပါတယ်ပေါ့ဘာဖြစ်တယ်လဲဆိုရင် to see if they twinkle or not သူတို့မိတ်တို့လင်းသလားမလင်းသလားဆိုတော့ကြည့်ဖို့ဖြစ်ပါတယ် twinkle ဆိုတာမိတ်တို့လင်းတာပေါ့ twinkle little star ဒီလိုမျိုးပြောတယ်မလားအဲ့ဒီအတွက်ကြောင့်မလို့stars twinkle planets do not ဂျယ်ရီကမိတ်တို့လင်းပါတယ်ဂျိုရီကတော့မလင်းပါဘာဖြစ်လို့လဲ that is because the planets only shine because they get the light of our sun that is because ဘာဖြစ်လို့လဲဆိုတော့ the planets only shine ဒီဂျိုရီကနေပြီးတော့တောက်ပါတာပေါ့နော်ဂျိုရီကအလင်းအောင်ရ
ဘယ်ကနေရတယ်လဲဆိုရင် because they catch the light of our sun သူကနေရဲ့အလင်းရောင်ကိုရတဲ့အတွက်ကြောင့်မလို့ဒီဂျိုးတွေဆိုရင်လင်းလက်တယ်အဲ့တော့လာလို့ပဲအခြားဂျိုးတွေဆိုရင်နေရဲ့အလင်းရောင်ကိုရောင်ပြန်ဟပ်ပြီးသူတို့ကလင်းနေရ It is only the sunshine on the planets or the moon that we see. It is only the sunshine ဆိုတာနေအောင်မြတာဖြစ်ပါတယ်နေအောင်ပဲဖြစ်ပါတယ်ဘယ်လိုနေအောင်လဲဆိုရင် on the planets or the moon that we see တို့တွေမြင်တဲ့ဂျိုးတွေဒါမှမဟုတ်လတွေပေါ်မှာအဲ့ဒီနော်ဟိုတို့မြင်ရတဲ့ဥစ္စာကနေရဲ့အလင်းအောင်မြတာဖြစ်ပါတယ်သူတို့ရဲ့ကိုယ်ပိုင်အလင်းအောင်တွေမဟုတ်ဘူးနော်ကောင်းကင်ကိုမောကြည့်တဲ့အခါမှာလင်းနေတဲ့ဂျိုးတွေလတွေဒါတွေရဲ့အလင်းအောင်ကသူတို့ရဲ့ကိုယ်ပိုင်အလင်းအောင်မဟုတ်ဘူးနေရဲ့အလင်းအောင်တာဖြစ်ပါတယ် The real stars are like our sun. The real stars ကျေအစစ်တွေခုနကတော့ဂျိုးတွေအကြောင်းပြောတယ်အခုကကျေတွေအကြောင်းပြောတယ်အဲ့ဒီကျေအစစ်တွေက like our sun တို့ရဲ့နီနဲ့တူပါတယ် They shine off themselves because they are very hot and burning. They shine off themselves သူတို့ကကိုယ့်အကိုလင်းတာနော်နေရဲ့အလင်းအောင်ရောင်ပြန်ဟက်တာမဟုတ်ဘူးကိုယ့်အကိုလင်းတာဘာဖြစ်လို့လင်းရတာလဲဆိုတော့ because they are very hot and burning သူတို့ကအလွန်ပူပြင်းပြီးတော့လောင်ကျွမ်းနေတာဖြစ်တဲ့အတွက်ကြောင့်မို့သူတို့ကိုယ့်အကိုလင်းမယ် The reality our sun itself is a star. Sorry, in reality our sun itself is a star. Only it looks bigger as it is nearer and we see it as a great ball of fire. In reality, a man not the kero. Our sun is a star. Duriye ni minji yare tu kurangaro jet long pipa. At the child chile kama jelly to me to dini, nijaro let a cheva wait have me balugini. Only it looks bigger. Tuga Pobio Gini Repunza, Poware, Papiro less or as it is nearer, Pobio near Totama, and we see it as a great ball of fire to Arago, Miloi Nine, Miaware. So then our earth belongs to the family of the sun, the solar system. So then our earth to it Kabajiga belongs to the Pawene the sign the family of the sun near Mitazu de Ma Pawemare Tasane near Mitazu Sarago they pan a corona permission of the solar system near Poesima Pawemare. We think the earth is very big and it is big compared to our tiny selves. We think that the earth is very big. Kabajiga they pido Gide Lutene and it is big compared to our tiny cells. Doriye the lumo thing no a need hane shinji message, nice shinji message, no daka jiao. A ludali titili, tarine nice shinji message, Kabadia imitant jia usavo. It takes weeks and months to go from one part of it to another, even in a fast train or steamer. It takes weeks and months. Takes a child, it takes it takes weeks and months. Yet the battery, no, yet the Miazwa, Lavomia, Javare. Balut Pucha lesson to go from one part of it to another. Itra Kabaju Suluvani, Kabaji, Sipan the Kuani, to chart the Ku, Babu Sui, yet the Miazwa, Lavomia, Javare. Even in a fast train or steamer. Miene Yata. Tamamaho, the mori, one of Chimos at a meet the mori of Pirawa, and it mean Yataro, the morune suinama, Kabaji, Teniani, the Chatnia, Tabo, Japon, Yetrebe Bomiazo, Lavomia, Chavai. These are Yid Chinga, Englica year, longer than the Bomiazo, Yiga, Peter to Jamlu, Edonga, Tizen Yataro, no bullet train, the menu Tarikim Sadi Wau, Yataro, the Moro Tabeshimeno, Edotana Dore Kama, Yetrebe Bomiazo, Lavomia, Chavalini. But although it seems so big to us, it is just like a speck of dust hanging in the air. But although it seems so big to us, Eraga Kabajiga no, Dori to a tapido Gidia Ponzan, Pobe me, Gidia Ponzan, Podoleve. It is just like a speck of dust. The specs are among a set to a piaudo speculare, a speck of dust and pomoni luave. It is just like a speck of dust hanging in the air. Lidema, Dwelongi Jani, Pomung Liluavi. Kabajiga, no?
လူသားတွေကကဘာကြီးနဲ့ရှင်မဲ့ဆိုရင်အင်မတန်သိငယ်တဲ့ tiny self တွေဖြစ်ပါတယ် tiny သိငယ်တဲ့ဥစ္စာလေးဖြစ်ပါတယ်ဟောအဲ့လောက်ကြီးတယ်လို့ကိုယ်တွေထင်တဲ့ကဘာကြီးကနော်စကြဝဠာထဲမှာဆိုရင်တော့ဒါ aspect of death hanging in the air လေထဲမှာကြာနေတဲ့ဖုံမှုန့်လေးလိုပါပဲဒါဆိုရင်ကဘာကြီးတစ်ခုလုံးတော့မှစကြဝဠာထဲမှာဆိုရင်ဖုံမှုန့်လေးလောက်ပဲရှိတယ်ဆိုရင်တို့တွေဆိုရင်ဒါစဉ်းစားကြည့်လို့တော့မရပါဘူးဒါကြောင့်မို့ဘာဖြစ်လို့များကိုကိုတိတ်ပြီးတော့ကြီးကျယ်လို့ထင်နေကြတာလဲတိတ်ပြီးတော့မြင့်မြတ်တယ်လို့ထင်နေကြတာလဲတိတ်ပြီးတော့ချမ်းသာနေလို့ထင်နေကြတာလဲမြန်မာနာတက်စရာတကယ်တော့ဘာအကြောင်းမှမရှိပါဘူးတိတ်ပံရှုတော့မှကြည့်မယ်ဆိုရင်တော့မှစကြဝဠာတစ်ခုလုံးမှာကိုရီးယားဘာမှမဟုတ်တဲ့ဥစ္စာတွေပါနော်အဲ့တော့ the sun is millions of miles away and the other stars are even further away millions of miles မိုင်တန်းနဲ့ချီပြီးတော့ the sun is millions of miles away ဆိုရင်နေမင်းကြီးကမိုင်မောင်းတန်းမောင်းများစွာဝေးပါတယ်တန်းနဲ့ချီပြီးတော့ဝေးပါတယ် and other stars are even further away တခြားကြယ်တွေကပိုပြီးတော့ဝေးပါသေးတယ်အဲ့တော့တို့ရတော်တော်နီးတယ်ဆိုရင်နေတော်မှနော်မိုင်မောင်းတန်းနဲ့ချီပြီးတော့ဝေးတယ်ဒါဆိုရင်တခြားကြယ်တွေကပိုပြီးတော့မှဝေးပါသေးတယ် astronomers those people who study the stars tell us that long ago the earth and all the planets were part of the sun astronomers ဒါကနက္ခပညာရှင်တွေကိုပြောတာနက္ခဗေဒပညာရှင်တွေကိုပြောတယ်နက္ခဗေဒပညာရှင်တို့ပြောရင်နားမလည်မှာဆိုလို့ဆက်ပြီးတော့ရှင်းပြထားတယ် those people who study the stars ကြယ်တွေကိုလေ့လာတဲ့သူတွေပေါ့နော်အဲ့ဒီနက္ခဗေဒပညာရှင် astronomers တွေက tell us that long ago အဲ့တော့ဟိုးရှိတုန်းကတို့ပြောခဲ့ပါတယ်ဘာပြောခဲ့တယ်လဲဆိုရင် the earth and all the planets were part of the sun ဒီမှာ subject က the earth and all the planets ကဘာကြီးနဲ့ဂျိုရီအားလုံးက were part of the sun နေရဲ့အစိတ်အပိုင်းဖြစ်တယ်လို့ပြောခဲ့ the sun was then as it is now a mass of flaming matter terribly hot then so at the time အဲ့ဒီအချိန်ကလို့ပြောတာပါ the sun was နေမင်းကြီးက then so အဲ့ဒီအချိန်က as it is now အခုလိုမျိုးပဲ a mass of flaming matter ဒီလိုမျိုးနော်မီတာမီလီယံနဲ့လောင်ကျွမ်းနေတဲ့ drop to အထုဖြစ်ပါတယ်နော်အဲ့တော့ drop to ဒုတွေဖြစ်ပါတယ် terribly hot အလွန်အမင်းပူပါတယ် terribly ဆိုတာဆူဆူရွရွအလွန်အမင်းဒီလိုမျိုးအဓိပ္ပာယ်ရပါတယ် somehow little bits of the sun got loose and they shoot out into the air somehow ဆိုတာတနည်းနည်းနဲ့ဒါတော့မှန်းဆကြည့်ရတာပေါ့ကိုမမမြင်ရ little bits of the sun ဒါ subject ပါနေမင်းကြီးရဲ့နော်အဲ့ဒီအစိတ်ပိုင်းလေးတွေပေါ့အစိတ်ပိုင်းလေးလို့ပြောရဆိုပေမဲ့နေကအင်မတန်ကြီးမားတဲ့အတွက်ကြောင့်မသူစီကထွက်လာတဲ့ဥစ္စာလည်းတော်တော်ကြီးကြီးတာပေါ့အဲ့ little bits of the sun က get loose ရော့လာပြီးတော့ and they shoot out into the air သူတို့ကလေတွေကိုလွင့်ထွက်လာလွင့်စင်ထွက်လာအဲ့နေမင်းကြီးရဲ့အစိတ်ပိုင်းကဒီလိုမျိုးနေမင်းကြီးကနေပြီးတော့ရော့လာပြီးတော့လေတွေကိုလွင့်စင်ထွက်လာbut they could not wholly get rid of their father the sun Petra ဒါပေမဲ့ they could not wholly get rid of their father the sun wholly ဆိုတာကအပြည့်အဝလုံလုံရရဒီလိုမျိုးအတိတ်ပဲရ get rid of ဆိုတာစွန့်ပစ်တာပယ်ရှားတာပေါ့they could not wholly get rid of their father the sun ဆိုသူတို့ရဲ့ဖခင်ကြီးဖြစ်တဲ့နေကိုသူတို့လုံလုံရရတော့မစွန့်ပစ်နိုင်သေးဘူးအဲ့တော့ဘာဖြစ်တယ်လဲဆိုရင် it was as if a rope was tied to them and they kept whirling around the sun as if တကယ်တော့ it was as if a rope was tied to them သူတို့ကိုကျိုးနဲ့ခြိထားတယ်လို့မျိုးပဲနော်ဒါတကယ်ခြိထားတာမဟုတ်ဘူးခြိထားတယ်လို့မျိုးပဲပေါ့ and they kept whirling around the sun သူတို့ကနေကိုအဲ့လိုမျိုးပချလေလှည့်နေပါတယ် This strange force, which I have compared to a rope, is something which attracts little things to great. This strange force ဆိုဒီထူးဆန်းတဲ့အားပေါ့ဘလို့အားလဲဆိုရင်ဒီမှာပြန်ပြီးညွှန်ပြထားတယ် which I have compared to a rope အဖေဒီမှာကျိုးနဲ့နှိုင်းယှဉ်ပြထားတဲ့เนาะအဲ့ဒီထူးဆန်းတဲ့အားဟာ is something တစုံတစ်ခုဖြစ်ပါတယ်ဘလို့ something လဲဆိုရင် which နဲ့ညွှန်မယ် which attracts little things to greatဒီသေးငယ်တဲ့အရာတွေကိုကြီးတဲ့အရာတွေကြီးမားတဲ့အရာတွေစီကိုဆွဲငင်တဲ့တစုံတစ်ခုဖြစ်ပါတယ်
It is the force which makes things fall by their weight. It is the force ဒီအားပေါ့နော်ဒီမှာ linear စီခြင်းတဲ့အခါမှာ emphatic pattern နဲ့ရေးတဲ့အခါမှာ it is နဲ့တုံးနေပြီးတော့တက်မဲ့တွေကိုညွှန်းတဲ့အခါမျိုးကျရင် which that တိုင်းနဲ့ပြန်ညွှန်းရတာပေါ့အဲ့တော့ it is the force which makes things fall by their weight ဒီအားကနော်အရာဝတ္ထုတွေကိုသူတို့ရဲ့အလေးချိန်အရာပေါ့ပြုတ်ကျစေပါတယ် the earth being the biggest thing near us attracts everything we have the earth ကကဘာကြီးဘယ်လိုကဘာကြီးလဲဆိုရင် being the biggest thing near us တို့ရဲ့အနားမှာရှိတဲ့အကြီးဆုံးအရာဖြစ်တဲ့အတွက်ကြောင့်မလို့ attracts everything we have တို့မှာရှိတဲ့အရာအလုံးကိုသူကဆွဲငင်ပါတယ်ဒါကခလီနာလေးအောင်ပြောတဲ့စကားပါတကယ်တော့ဟိုကဘာမြေကြီးရဲ့ဆွဲအားမြေဆွဲအားပေါ့ gravitational force တွေအကြောင်းကိုအရွယ်ရောက်တဲ့သူတွေဆိုတော့သိပါလိမ့်မယ် In this way our earth also shoot out from the sun it must have been very hot with terribly hot gases and air all around it but as it was very much smaller than the sun it started to cool in this way ဆိုတာဒီနည်းနဲ့ our earth also shoot out from the sun တို့ရဲ့ကဘာကြီးကနေကနေပြီးတော့လွင့်စင်ထွက်လာတာဖြစ်ပါတယ်နီကိုတိုင်းကတည်တဲ့အတိုင်းပဲအင်မတန်ပူတဲ့အရာကြီးပါအင်္ဂလိပ်လိုပြောမယ်ဆိုတော့ it must have been very hot with terribly hot gases and air all around it အဲ့တော့ဒီလိုနေကနေပြီးအင်မတန်ပူတဲ့အတွက်ကြောင့်မလို့ပေါ့နော်သူစီကနေထွက်လာတဲ့ဥစ္စာဒီနေရဲ့အစိတ်အပိုင်းပေါ့နော်အင်္ဂလိပ်လိုပြင်ပြီးတော့ညွှန်းထားတဲ့အခါမှာ itch နဲ့ပြောထားတယ်ကဘာကြီးပေါ့အဲ့တော့ it must have been very hot အဲ့ဒါကတိတ်ပြီးတော့ပူတာဖြစ်ရလိမ့်မယ်လေဖြစ်မယ်တိတ်ပြီးတော့ပူလိမ့်မယ်ပေါ့နေကနေလွင့်စင်လာတဲ့အစိတ်ပိုင်းပဲလေပူမှာပေါ့ with terribly hot gases and air all around it အလွန်အမင်းပူတဲ့ဓာတ်ငွေတွေလေကသူ့တစ်ခုလုံးပေါ်မှာတခါရစ်တိုင်းပြီးတော့ရှိမှာပေါ့တစ်ခုလုံးပေါ်မှာရှိလိမ့်မယ်ဒါဆိုကဘာကြီးဆက်ဆက်ကြီးတော့တိတ်ပြီးတော့ပူမယ်ပေါ့နော်ပူတဲ့ဓာတ်ငွေတွေရှိမယ်လေတွေရှိမယ် but as it was very much smaller than the sun it started to cool ဒီမှာ s ပါတဲ့ clause တွေပြောမယ်as it was very much smaller than the sun အဲ့ဒါကနေထက်အများကြီးပို့ပြီးတော့တည်တဲ့အတွက်ကြောင့်မလို့ကဘာကနေထက်အများကြီးတည်တဲ့အတွက်ကြောင့်မလို့ it started to cool အဲ့ဒါကစပြီးတော့အေးမြလာတယ်တည်တဲ့အတိုင်းမှာပူတဲ့ဥစ္စာအကြီးကြီးကပူမယ်ဆိုရင်အေးသွားဖို့အချိန်ကြာတယ်တီလီရဆိုတော့မြန်မြန်အေးတာပေါ့နော်ဒါကြောင့်မလို့ကဘာကြီးကစတင်ပြီးတော့အေးလာတယ် The sun also is getting less hot but it will take millions of years to cool down ကဘာကြီးအေးလာတယ်လို့ပဲ the sun also is getting less hot နေရလည်းပဲပူတာတွေညော့နေလာပါတယ်အပူညော့လာတယ်ပေါ့ but it will take millions of years to cool down လုံးလုံးရအေးသွားဖို့လုံးဝအေးသွားဖို့ဆိုတော့နှစ်သန်းနဲ့ချီပြီးကြာအောင်ပါပေါ့အဲ့အခုတော့ပူသေးတယ် The earth took much less time to cool ကဘာကြီးကနော်အေးမြဖို့အတွက်ဒီအချိန်ယူတာပို့ပြီးတော့နေတယ်နေလောက်မကြာဘူးနော်အေးဝါတာပိုမြန်တာပေါ့ When it was hot of course nothing could live on it no man or animal or plant or tree when it was hot of course တကယ်တော့အဲ့ဒါပူတော့ကဘာကြီးပူနေတော့ပေါ့နော် nothing could live on it ဘယ်ဟာမှအဲ့ဒီပုံမှာမနေနိုင်ဘူး no man or animal or plant or tree လူတွေတိရစ္ဆာန်တွေအပင်တွေတစ်ပင်တွေဘာမှမရှိဘူး everything would have been burnt up then burnt up ဆိုတာခုလောင်ကျွမ်းသွားတာပြကျသွားတာမျိုး burnt up လို့ပြောပါတယ် everything would have been burnt up then ဆိုအဲ့ဒီတော့အကုန်လုံးတစ်ခါအကုန်လုံးလောင်ကျွမ်းသွားမှာပဲပေါ့ just as a bit of the sun shoot out and became the earth so also a bit of the earth shoot out and became the moon just as ဆိုတာဒီလိုမျိုးပဲကဲ့သို့ပေါ့ဘာလဲဆိုရင် a bit of the sun နေရဲ့ဒီအစိတ်အပိုင်းပေါ့နော်အဲ့ဒါက shoot out လွင့်စင်ထလာပြီးတော့ and became the earth ကဘာကြီးဖြစ်လာတယ်လို့ပဲ so also a bit of the earth ကဘာကြီးရဲ့အစိတ်ပိုင်းက shoot out သူလည်းပဲလွင့်စင်ထလာပြီးတော့ and became the moon လာဖြစ်လာပါတယ် Many people think that the moon came out of the Great Hollow, which is now the Pacific Ocean between America and Japan. Many people think လူများစွာကတွေးထင်ကြပါတယ်ဘယ်လိုတွေးထင်တယ်လဲဆိုရင် that the moon came out of the Great Hollow လာကနော်ဒီကြီးမားတဲ့ဂျိုင်ကြီးကနေပြီးတော့နော်ကြီးမားတဲ့တွင်းကြီးကနေပြီးတော့ထွက်လာတာ
Blue Twin Lesson, which is now the Pacific Ocean. Aku Pacific Tamuria Pinite between America and Japan. America and Japan Jarega Pacific Tamuria, Aku Pinite, Eddie Chimare, Twin Giga Nebio, La Tolare, Lubamiaza, Twitching Java. So the earth started to cool. The Lunebebono, Kawajiga, Satimio, Imianare. It took a long time over it. A chain Java, not took for Java. Gradually, the surface of the earth became cooler, although the interior remained very hot. Gradually, the surface of the earth Kabaji Minabinga became cooler. Pobido Imianavare, the Minabino Purano, a tremendous Jandiavo. Although the interior remained very hot. The interior of the remained very hot along Pumie Puniromeo. Even now, if you go down a coal mine, it becomes hotter and hotter as you go down. Even now, if you go down a coal mine, if para close if you go down a coal mine, it becomes hotter and hotter as you go down. Tinga Aku Senare Kama Putra Pulare. Abora Timbu, Sinlili, Pulili, Tilumupilali. Probably, if you could go down deep enough inside the earth, you would find it red hot. Or probably the Picon Pinana. Papinan say, if you could go down deep enough inside the earth. Kawaji a tremango, long laute a net the me sinama so in it. You would find it red hot. Ni on Pura to Yavali. Dima if don't have a pine in the Kuchi Mesa, condition the Kuchi Mesa, if ne present ne pihare, if go, no, that Bame Suyin. Babu to Pinay money, or possible Peters in Dimaga, not a pine mavono, Tuga, the subject now present Pungland, among future Pungland, Lumupurame, connection at type 1 of your mavo, Pinay you pure, possibility you pure. The matter if ne not go, could don't high. If ne past Pungland don't have that connection at type 2 look over the cuckoo, Sikuji kama, imagine Logi kama, the one, the game alone and Amoho. I know Kawaji who netted you, but look send I'm like was Sikuji kind of imagination of pure kama, Kulumu connection at type 2, Tongare, connection at type 2, don't come with Andy Shiga, if Parapama, past net don't have so Chene by Marota, watch don't have subject, watch the return. The moon also started to cool. And because it was much smaller than even the earth, it cooled more quite quickly than the earth. The moon also started to cool. And because it was much smaller than even the earth, the itraga lao pianyomare laga gabatata pobio theatre to download it cooled more quickly than the earth to a gabata pobio nimiansis eva. It looks delightfully cool, does it not? Delightfully Raga, or when now say a gauna, Chinubwe gauna, Damigo delightfully look about it looks delightfully cool. Daga, Chinuzia gauna on email pona, Bobai. Looks for a tononi teta drihano, the gay ea hochama home, Dimetile Kamajino, Eva the Lumu Pipai, not any pona Bobai. Does it not? Mahula. It is called the cool moon. The cold moons email lalo kawai. No, Papilo correlation because it is full of glaciers and ice fields. Glaciers are Yigami Purawa, ice fields are Yigami, no? The glacier tree, ice fields in the Pini Tamlu, Lago, cold moon or Kojava. La jam. Okay, Kabajam Pianeme. When the earth cools, all the water vapor in the air condensed into water and probably came down as rain. When the earth cooled, all the water vapor in the air, the subject all the water vapor in the air, the lema sheet, no, yingui alunga condensed into water, and probably came down as rain. Mu appear, you are jara pick on pinemali. Asara theatre family,
ကဘာကြီးကိုတငွေတွေရင်ငွေတွေဒါတွေအကုန်လုံးကပက်ချလဲဝိုင်းရနေတာပဲဒါပေမဲ့အေးလာတဲ့အခါမျိုးကျတော့အဲ့ဒါတွေကရေအဖြစ်ကိုငွေရေဖွဲ့လာပြီးတော့မိုးအဖြစ်ရွာကြပါရွာကြတဲ့အခါကျတော့ဒီလောက်ကဘာတစ်ခုလုံးကိုလွှမ်းခြုံထားတဲ့ပမာဏဖြစ်တဲ့ကြောင့်မို့ရွာတဲ့မိုးကလည်းအင်မတန်ကြီးမားမှာပေါ့။ Now it must have been rained a tremendous lot of them. အဲ့အချိန်တုန်းက tremendous means a great amount of အလွန်ကြီးမားတဲ့ပမာဏကိုပြောတာပါ။ A tremendous lot then ဆိုအဲ့အချိန်တုန်းကအလွန်ကြီးမားတဲ့ပမာဏနဲ့ရွာချတာဖြစ်နိုင်နေမယ်။အဲ့လိုရွာတဲ့အခါမှာဘာဖြစ်တယ်လဲဆိုတော့ all this water filled the great hollows in the earth and so the great oceans and seas were formed.All this waters and the yiri alunga fill the great hollows in the earth. Fill trata pi wara bo. The great hollows in the earth. Di kawaji ma shi de no eri twin ji de chang ji yo pi wara. Pi twa de taw and so the great oceans and seas were formed. Di ji ma de tamudya ji de pin le ji de ha phit paw la ba. Okay. Now so apai kli ji ji ya. As the earth became cooler,and the oceans also became cooler. It became possible for living things to exist on the earth's surface or in the sea. As ဆိုတာတော့ကြောင့်ပေါ့နော်။ဘာဖြစ်လာတော့ကြောင့်လဲဆိုရင်သူ as ပါတဲ့ clause ကိုဒီတိပြောမယ်။ As the earth became cooler and the oceans also became cooler. ဒါအေးမြတဲ့အကြောင်းနှစ်ခုပြောထားတယ်။ကဘာကြီးကပို့ပြီးတော့အေးလာတဲ့အတွက်ကြောင့်မလို့ပြီးတော့သမုဒ္ဒရာတွေကလည်းပဲပို့ပြီးတော့အေးမြလာတဲ့အတွက်ကြောင့်မလို့ဆက်ဆက်ကျွန်တော်တို့ပူမှာပေါ့လေ။နောက်အေးမြလာတဲ့အတွက်ကြောင့်မလို့ဒါ as ပါတဲ့ clauseပြီးတဲ့အခါမှာဘာဖြစ်လာလဲဆိုတော့ it became possible for living things to exist on the earth's surface or in the sea ဒီတက်ရှိတွေเนาะ exist တာတည်ရှိရလို့အဓိပ္ပာယ်ရတယ်တက်ရှိတွေကဘာကြီးရဲ့မျက်နှာပြင်ဒါမှမဟုတ်ပင်လယ်ထဲမှာတည်ရှိဖို့အတွက်ဖြစ်လာနိုင်တယ်တက်ရှိတွေစပြီးတော့ဖြစ်လာတာပေါ့เนาะအဲ့တော့ we shall discuss the early beginnings of life in the next letter နောက်စာမှာဒီတက်ရှိတွေရဲ့เนาะအစကိုအဖေတို့ဆွေးနွေးကြပါမယ်ဒါဆိုရင်ဒီစာကတော့ chapter 3ဖြစ်တဲ့ the making of the earth ကဘာကြီးဖြစ်ပေါ်လာပုံအကြောင်းဖြစ်ပါတယ်နောက်ထပ်သင်ခန်းစာတွေမှာပို့ပြီးတော့စိတ်ဝင်စားတဲ့အကြောင်းနဲ့ကောင်းတဲ့အကြောင်းအရာလေးတွေဆွေးနွေးကြရအောင်เนาะအားလုံးကိုကျေးဇူးတင်ပါတယ်